တောင်းခေါ်ညီကိုမမညာဖျားသခင်ရဲ့ကျေးဇူးတော်ကြောင့်ကျမတို့ဘာတွင်ကာလအစာရှောင်ဆူတောင်းခြင်းဟာတနင်္ဂနွေနေ့ကိုဖယ်ရှားမယ်ဆိုရင်စတရမြောက်တဲ့နေ့ကိုရောက်ရှိလာပါပြီ။သခင်ဖျားနဲ့ကျမတို့မိသားဖွဲ့ခြင်းအချိန်ယူခြင်းသခင်ဖျားကျမတို့ကိုပေးထားတဲ့နှုတ်ကပတ်တော်တွေကိုစင်ချင်းနှလုံးသွင်းရခြင်းနဲ့အတူတော်လျော်တဲ့မဆခြင်းတွေကိုခံစားဖို့ကိုယ်အဖြစ်တွေဝန်ချတောင်းပန်ခြင်းတွေကိုယ့်ကိုအသိပြုပြင်ပေးဖို့တောင်းလျှောက်ခြင်းတွေဟာဘုရားသခင်ရဲ့ရှေ့မှာနှစ်သက်ဖွယ်ဖြစ်တဲ့အတွေ့အကြုံကျမတို့တယောက်ချင်းစီရဲ့အသက်တာလည်းပဲဒီစက်တရက်ဆိုတဲ့အချိန်ကာလလေးမှာဝိညာဉ်တော်ရဲ့ပြုပြင်မှုအဖြစ်များကြီးကောင်းကြီးမင်္ဂလာဖြစ်မယ်လို့ယုံကြည်ပါတယ်တကယ်တော့အစာရှောင်ရတာမလွယ်ပါဘူးအစာဆိုတာကကျမတို့ရဲ့လိုအပ်ချက်တစ်ခုဖြစ်တယ်လို့ပဲကျမတို့ရဲ့လူကျင်တဲ့အရာလေးဖြစ်တယ်ကျမရဲ့ကိုယ်ကိုယ်ကိုပြန်စမ်းစစ်ကြည့်တဲ့အခါမှာဆာလောင်မှုကိုတီးခတ်နိုင်တော်ညာလေးပဲတစ်ခါလေမြင်တဲ့အခါမှာဒီတက်မဲ့တဲ့စိတ်စားခြင်းတဲ့စိတ်တွေကကျမအတွက်ကြီးမားသောစိန်ခေါ်မှုကိုဖြစ်စေပါတယ်ပြားခဲ့ကျေးဇူးတော်ချီးမွမ်းပါれကျမတို့ဒီလိုအစာရှောင်လာတဲ့အခါမှာဝိညာဉ်ပိုင်းမှာသာမကပါဘူးကျမတို့ရဲ့ကိုယ်ခန္ဓာပိုင်းဆိုင်ရာမှာကျမတို့ငိုကစားသုံးခဲ့တဲ့အစာတောက်တွေအများကြီးကြောင့်အစိတ်တောက်ဖြစ်တာတွေကလည်းကိုယ်ခန္ဓာထဲကနေထွက်သွားတဲ့အတွေ့အကြုံကိုယ်ခန္ဓာမှာလည်းဘုရားသခင်ကအကျိုးကျေးဇူးပြုပါれဒါကြောင့်ဒီအစာရှောင်ခြင်းမှာနိဗ္ဗာန်မျိုးစုံနဲ့ကိုတက်နိုင်တဲ့ခန္ဓာကနေပါဝင်ကြတဲ့ညီကိုမမတွေလည်းညာကြီးကောင်းကြီးမင်္ဂလာဖြစ်မယ်ဆိုတော့ယုံကြည်ပါတယ်။ဆုတောင်းရာအချိန်ရောက်ရှိလာပြီဖြစ်တဲ့အတွက်ကြောင့်ယနေ့ညအတူတူကဆုပေါင်းဆုတောင်းခြင်းကို32ခုမြောက်သောစာလံအပိုက်ငယ်1မှ9နဲ့50ခုမြောက်သောစာလံအပိုက်ငယ်18ကိုဖတ်ခြင်းအားဖြင့်အစပြုပါမယ်။အပြစ်မှလွတ်ခြင်းဒုစရိုက်အပြစ်ကိုဖုံးအုပ်ခြင်းတို့ရောက်တော်သူသည်မင်္ဂလာရှိ၏ထာဝရဘုရားအပြစ်တင်တော်မူခြင်းနှင့်လွတ်၍လှဲ့စားတတ်သောစိတ်တဘောနှင့်ကင်းစင်တော်သူသည်မင်္ဂလာရှိ၏ငါသည်အပြစ်ကိုမဖော်မပြဘဲနေစဉ်အခါတနည်းလုံးညှိထွားသောအားဖြင့်ငါအယိုးတို့သည်ဆွေးမြေ့ခြင်းတို့ရောက်ကြ၏နေညာမပြတ်ကိုယ်တော်ဤလက်သည်အကျွန်ုပ်အပေါ်မှလေး၍အကျွန်ုပ်ဤချွေးရည်သည်နှွေးကာလ၌သွေးချောက်ခြင်းကဲ့သို့ဖြစ်ပါ၏တပံအကျွန်ုပ်သည်ကိုယ်အဖြစ်ကိုရှေ့တော်၌ဝန်ချပါ၏ပြုမိသောဒုစရိုက်ကိုဝှဲ့၍မထားပါငါလွန်ကျူးသောအရာကိုထာဝရဘုရားအားဖော်ပြတောင်းပန်မည်ဟုပြောဆိုသောအခါကိုတော်သည်အကျွန်ုပ်ပြမခြင်းအဖြစ်ကိုလွတ်တော်မူ၏ငါဆက်တခုမြောက်သောဆာလံအပိုင်ငယ်18ဖျားသခင်နှစ်သက်တော်မူသောရစ်မူကကျိုးပဲ့သောစိတ်ပေတည်းအိုဖျားသခင်ကိုတော်သည်ကျိုးပဲ့ခြင်းမှသောနှလုံးကိုငြင်းပယ်တော်မူတတ်ပါဆုတောင်းဆက်ကြပါစို့ကောင်းမြမုန်၌ရှိတော်မူသောဖာအစာရှောင်ရာအချိန်ကာလမှာနှုတ်ကပတ်တော်များကိုစင်ကျင်သောအခါအဖဖျားခင်ရဲ့ရှေ့မှာနှစ်သက်ဖွယ်မရှိသောအပြုအမူအကျင့်အကြံအပြောအဆိုတွေကိုအများကြီးတွေ့ရပြီးတော့ဝိညာဉ်တော်ဤပေါ်ပြမှုခွန်အားပေးမှုအပြင်ပြုပြင်ရသောအခွင့်ပြုပြင်ခြင်းကိုခံရသောအခွင့်အတွေ့ကျေးဇူးတော်မြတ်ကိုချီးမွမ်းပါれဖဖျားခင်ကိုတော်သည်တန့်ရှင်းတန့်ရှင်းတန့်ရှင်းတော်မူသောဘုရားရှင်ဖြစ်တော်ကြောင့်ကိုတော်ကိုကိုးကွယ်တော်သားသမီးကျွန်တော်ကျမတို့အားကိုရရှင်ဘုရားတန့်ရှင်းတော်မူသည်ဤသူတန့်ရှင်းကြမည်အကြောင်းဒုစရိုက်ကိုဝှဲ့၍မထားဘဲနဲ့အစင်းဖော်ပြတောင်းပန်တတ်ကြတော်သားသမီးများဖြစ်ဖို့ရန်လည်းပဲပြုပြင်နေသောကြောင့်ယေရှုတင်မ၏အဖဖျားခင်မရှင်သောနာမတော်ကိုချီးမွမ်းကိုးကွယ်ကြပါ၏ယနေ့ညချမ်းမှာသားသမီးတို့အတူတကွဆုပေါင်းဆုတောင်းသောအချိန်သည်အင်မတန်မင်္ဂလာရှိသောကြောင့်
ဤအချိန်နိုင်ရီကိုထမှန်ဥဆောင်တော်မူပါယံအသက်တာအစီစဉ်ခံယူရမယ့်နှုတ်ကပတ်တော်ကြားနာမယ့်ဓမ္မဒေသနာပတ္ထနာပြုခြင်းအလုံးတို့မှာဝိညာဉ်တော်အုပ်စုမှုအားဖြင့်အလိုတော်နှင့်အညီဖြစ်နိုင်အံ့သာကူမတော်မူပါမည်အကြောင်းယေရှုခရစ်တော်ဖျားဤနာမတော်များ၌ဆက်ကပ်ဆုတောင်းကြပါ၏အဖဖျားအာမင်ပရိသတ်များအတူတကွကျမတို့တီးဆိုမဲ့တခြင်းကတော့တခြင်းအမှတ်230မိုးပွင့်ထက်ဖြူခြင်းကျူယေရှုရှင်အကျွန်ုပ်ဒီတန်ရှင်းလိုပါကျွန်ုပ်ဤဝိညာဉ်အတွင်ဂိမ်းဝင်မှုပါရန်သူမျိုးမျိုးနှင်ထုတ်လိုရာများပယ်ထားစေးကြောလျင်ဖြူမီမှန်ပါမိုးပွင့်ထက်ပါဒီတခြင်းကိုတည်ဆုခြင်းအဖြစ်ဘုရားခင်ရှိတော်မောက်မှာတန်ရှင်းခြင်းအတွက်ပထနာပြုကြပါစို့ပြီးတဲ့အခါမှာကျမတို့ဒီဝါဒွင်းကာလနဲ့ဆိုင်တဲ့ဓမ္မဒေသနာကို Father Joseph ချွေထွန်းထံကနေပြီးတော့ကြားနာကြပါမယ်ယေရှုရှင်အားကြားနောက်ဒီတန်ရှင်လိုပါချစ်လာတော်ညီကိုမောင်မပေါင်းတို့ဝိပုကိုကိုရာကာလရဲ့ဝါရင်းကာလကိုပြန်လဲရောက်ရှိလာပြန်ပါပြီဖျားနဲ့ပိုမိုနိဆက်ဖျားထံတော်ကိုတိုးဝင်ချီးကပ်နိုင်ဖို့အတွက်နှစ်တစ်နှစ်တာရဲ့ဝိပုကိုကိုခြင်းကိုအပိုင်းခြားလေးတွေနဲ့အသင်းတော်ကအထူးစီမံထားပါတယ်
ဒီနေ့ဝါရင်းကာလရဲ့ပထမဥပုတ်တနင်္ဂနွေနေ့မှာကြားနာရတဲ့ပထမအကျမ်းစာတရားဟောရာကျမ်းမှာမိုးဆေကဖျားသခင်ရဲ့ကယ်တင်ခြင်းကောင်းမြတ်ခြင်းအကြောင်းကိုပြန်ပြောင်းသတိရဖို့နဲ့သာရဖျားရှေ့မောက်တော်သို့တိုးဝင်ချစ်ကပ်တာဥညွတ်ရှ िख ိုးဖို့အတွက်တိုက်တွန်းထားပါတယ်ဒီလိုပဲတန်ဖိုးလူကလည်းပဲဒီကနေ့ဒုတိယကျမ်းစာယောမဩဝါဒစာဆောင်မှာဖျားသခင်ကိုနှုတ်နဲ့ဝန်ခံတယ်ယုံကြည်ခြင်းအပြည့်အဝနဲ့ယုံကြည်လက်ခံပြီးတော့မှအကူအညီတောင်းမယ်ဆိုရင်ကျွန်ုပ်တို့ဟာကယ်တင်ခြင်းခံရမယ်လို့အားပေးထားပါတယ်တန်ဖိုးလူဟာအမှန်တကယ်ပဲသူ့ရဲ့လက်တွေ့ဘဝနဲ့ကြုံခဲ့ရတဲ့တသက်ခံချက်တွေကိုပြန်လည်ဝေမျှပေးခြင်းပဲဖြစ်ပါတယ်ဖျားသခင်ကိုယုံကြည်အားကိုးခြင်းဟာဘယ်တော့မှအချီးနှီးမဖြစ်ပါဘူးလို့အာမခံပါတယ်ကျွယ်ဝတဲ့အသက်တာကိုပိုင်ဆိုင်ရမှာပဲဖြစ်ပါတယ်ဒီနေ့ဧဝံဂေလိကျမ်းစာမှာတော့သခင်ခရစ်တော်ရဲ့စုံစမ်းနှောက်ယှက်ခြင်းကိုခံရတဲ့အကြောင်းကိုတွေ့ရပါတယ်ကျမ်းပတ်ရဲ့ဆဆခြင်းမှာပဲဝိညာဉ်တော်နဲ့ပြည့်ဝသောခရစ်တော်လို့သုံးနှုံးထားတာကိုတွေ့ရတယ်ဒီအချက်ကအင်မတန်မှအရေးကြီးလာပါတယ်လူသားဖြစ်တဲ့ကျွန်ုပ်တို့နေ့စဉ်ဘောအသက်တာမှာနှီးမျိုးစုံသောစုံစမ်းနှောက်ယှက်ခြင်းတွေကြုံရပါတယ်အဲ့တော့အခက်အခဲနှောက်ယှက်ခြင်းတွေကြုံတဲ့အခါမှာဖျားကိုတန်းတတာမျိုးမဟုတ်ဖက်နဲ့အမြဲတမ်းပဲဖျားပေါ်မှာမှီကိုအားထားရပါမယ်ဖျားနဲ့ပေါင်းစည်းပေါင်းဆက်တယ်ဖျားပါတဲ့အခါမှာကျွန်ုပ်တို့နဲ့အတူဖျားရှိတဲ့အတွက်ခရစ်တော်လိုပဲအနှောက်ယှက်ခြင်းတွေကိုအောင်မြင်စွာတွန်းလှန်ကျော်လွှားသွားနိုင်မှာပဲဖြစ်ပါတယ်သခင်ခရစ်တော်ဆေးကြောခြင်းမခံယူခံယူပြီးတဲ့အချိန်လူသည့်ရှင်ကြားလူသူအကြားမှာသာသနာပြုခြင်းမလုပ်ခင်ဆက်ကြားလေးမှာတောကန္တာရမှာရပ်ပေါင်း40တိုင်တန်းနတ်ဆိုးရဲ့နှောက်ယှက်စုံစမ်းခြင်းကိုဘယ်လိုကြော်လွှားတွန်းလှန်ခဲ့လဲဆိုတဲ့အချက်ကိုကျွန်တော်တို့ပြန်ကြည့်ကြရအောင်ပါစာလောင်နေတဲ့သခင်ခရစ်တော်ကိုရန်ထောင်နေတဲ့စာတန်းနတ်ဆိုးကကြောက်ခဲတွေကိုပေါ်မဖြစ်အောင်လုပ်ပြီးရင်စားဆိုတဲ့အကြံပေးစကားနဲ့သွေးဆောင်ခဲ့ပါတယ်သခင်ခရစ်တော်ကလူဟာမုံအားဖြင့်သာမဟုတ်ဖျားသခင်ရဲ့နှုတ်တော်တော်စကားနဲ့လည်းအသက်ရှင်နိုင်ပါသေးတယ်တရားဟောရာကျမ်းအခန်းကြီး၈အငယ်၃ဆိုတဲ့တရားဓာတ်စကားနဲ့နတ်ဆိုးကိုတိုက်ခိုက်မှုနဲ့တားဆီးနိုင်ခဲ့ပါတယ်ဒါကိုမကျင့်တတ်သေးတဲ့နတ်ဆိုးကခရစ်တော်ကိုတောင်းမြင့်ပေါ်ပင့်ခေါ်ပြီးတော့မှတိုက်ခိုက်ပြန်ပါတယ်။တိုင်းနိုင်ငံတွေကိုပြပြီးတဲ့အပြီးမှာသူ့ကိုရှ िख ိုးတဲ့ဆိုရင်တိုင်းနိုင်ငံအားလုံးကိုပေးမယ်ဆိုပြီးတော့မှမလုံးပေးပါတယ်။ဒီတစ်ခါမှလည်းပဲဖျားသခင်မှတပါအဘယ်ဖျားကိုမှရှ िख ိုးကိုယ်ွယ်ခြင်းမပြုရ။တရားဟောရာကျမ်းအခန်းကြီး6အငယ်73ဆိုတဲ့ပြည့်ညတ်နဲ့ပြက်ပြက်သားသားဆုံးမလိုက်ပါတယ်။နောက်ဆုံးအကြံကုန်ဂလုံစားချက်ဆိုတဲ့သဘောမျိုးနဲ့သခင်ခရစ်တော်ကိုဂျေရုဆလင်ဗိမာန်တော်အထွတ်ကနေပြီးတော့မှခုံချဖို့မြောက်ပင်သွေးဆောင်ပြန်ပါတယ်။ဒါကိုသခင်ခရစ်တော်တော်ကနောက်ထပ်ပြည့်ညတ်တစ်ခုဖြစ်တဲ့သင်ရဲ့အရှင်ဖျားသခင်ကိုစုံစမ်းခြင်းမပြုရတရားဟောရာကျမ်းအခန်းကြီး6ပိုက်ငယ်16ဆိုတဲ့ကျမ်းစကားနဲ့တံပြန်တိုက်ခိုက်တဲ့အခါမှာတိုက်ပွဲဟာအဆုံးသတ်ပြီးတော့စာရန်လည်းပဲအရှုံးပေးလိုက်ရပါတယ်ဝစီဗေဒထီတိုင်းရှာဆိုလိုပဲဒီကျမ်းစာဒါကအစွမ်းထက်လာပါတယ်ဒါကြောင့်တန်ဖိုးလူကအေဖက်ဩဝါဒစာအခန်းကြီး6ငယ်9မှာဝိညာဉ်တော်ဤဒါလက်နဲ့တည်းဟုသောဖျားသခင်နှုတ်တော်ထွက်စကားကိုစောင့်ထားကြလောလို့အားပေးပါတယ်သခင်ခရစ်တော်ကြင့်တယ်လို့ပဲစူတောင်းမြတ်တာနဲ့အစာရှောင်ဝါရှောင်ခြင်းဆိုတဲ့ဒါတွေဆက်ကိုလည်းပဲအမြဲဆောင်ထားဖို့လိုပါတယ်။ဒါရကအနေနဲ့ပြရမယ်ဆိုရင်စာရန်နှဆိုးကိုမနှင်ထုတ်နိုင်တဲ့သူ့ရဲ့တပည့်တော်ကြီးတွေကိုဆူတောင်းခြင်းနဲ့အစာရှောင်ခြင်းမပြုသမျှနှဆိုးကိုနှင်ထုတ်လို့မရဘူးလို့ရှမာကုခန်းကြီးကိုပိုက်ငယ် 28 မှာသုံးမသွန်တင်တာကိုကျွန်တော်တို့ကြုံရပါတယ်တွေ့ရပါတယ်။အဲ့တော့ဧဝံဂေလိကျမ်းစာတော်များရဲ့နောက်ဆုံးဝါကျလေးကကျွန်ုပ်တို့အတွက်သတိထားထောက်ရှုเสียပါပဲ။နတ်ဆိုးသည်နှောက်ယှက်ခြင်းအလုံးစုံကိုပြုပြီးသောအခါ
Now the pen, a queen gong yadi a chain die on. Goroi attend on ma, so qua, toile ilu, yed hara, which no tuyavare, jayare. Ara nasoga, veroma, a shon be lemiauli mishibau. Shon be me, now te, the boy de la, a gay sambo dread, tu bien la umabe pibare. She do the kinta, not the pen labo, say goo yed it, nasuha. Genodo a dread, so being. Bobidoma, Jane Pan Miazwa, Bianla Magado, Maluebabu. Duga, yo yo sincerely net, Bianla Mamahobu. Bonsam Yoson, they name Mumuila Namare. The Cardian Genodo Nine, Mimido, Longama, Madame Mare, Nilan, you go dome. Mesa, the Uedre, they are Ubre go chopome. Sadi Pin, Nasoye, Slaviade, Joe Gringo, Jayo Dabare. Nasoga, Mianama Biavene, no Guegani, Joe Swepini, eh? Tune Pubang song, you are dead, Duriga Leve, Manela Babu. Sabi Loga, Pibio Yikena, Delan Loga. A to the ping, we jake Sarune, Nasone, Pubang Loka in Duri, Bomia Lavare. The mammy Swebano. Now Shetchen at Jone Kama. Luwa Hudi, why am I the coup, Pio Mian and Mabibu, so that the body had day out there. Credoye, major jagu, three alaiba. Jana do a bonga, Pia the king, Gongji beba sido. Celebido, general sit down good pins in Nekama. Shigane, father Tria Hore, Nicobato, Nalung Green, Bill General, sit down book, Jesus Chimo pins in Jabasu. But what Uzo, the king Piabi, Jen Lizes are shown video from a papillo, songs and three song in Candale. ที่เจ้าอย่างกูจะรู้นั่นนั่นลงตัวจี้อ่ะอ๋อบางช่วงสุนทรีคันเล่ลงเยี่ยนนั่นไม่ได้ติดใจกันสุนทรีนกเชื่อชินดีลูดาดูจงกุยามะอยากคิดเอสระกูตะเคียนพิยาบีตีดีอาเซียวซาลูซาดีกูคันยูบะตุโกได้ที่สุนทรีนกเชื่อจงคันวิโรมะจันรุกูจินซานเฮอสุนทรีงูคันเล่ลูตมาจังดากาพบยาทาร์เล่ ที่เบี้ยโอวาระสักคันยี่ลีเงี้ยเสงามะงารุจิปโรเฮมินดีงารุขันยาโดซึ่งดูขันยาจังมจินนันเองเราดูมั่วงารุขันยาดีนี้ดูอันยูมิโดซึ่งจันนกเชจิโมคันบูโดดูพิจารมุดอเลดูเจตินิกินเลยแต่ยังดูดาริอาลุงเลสานัยสุนทรนกเชจิโมคันเลขามะสุนทรนกเชจิโมอามิมบุกุจินสาบิโรจันรุปงตัดดีพิจารณาจินพิจเดดูดีอัจฉริยะ ปัจจุบันสงสารนกเชจิงคันเลยปัจจุบันอาดันดีสงสารนกเชจิงคันบิดจ้าสินตัวเกเรคือเราดีดูดีอาดันนี่พี่สารนี้สงสารจริงกูเอามีนบิดเอามีนเนี่ยดูดาริกูปงตัดดีพิจารณาเลยยามาอวดสักคันยิงงาเงี้ยเส้นนี้จะไปเนี่ยสักกูจะไปกูพับปีชมาเลยอีเจ้าอย่างมึงก้าอภิเษกยาดีเดี๋ยวเราดูอาพี่อีโลกาเดวินเวออภิเษกยา อาเพียงตีจินตียาวันที่นี้ลูกบ่าวดูดีอภิชิตโตจังตีจินโตยาวยาอีอาจารย์มึงก็เดียวดูดีน้ำทางตัวอาเพียงลูกมียาดูดีอภิชิตโตยาวที่นี้ดูเดียวดูดีน้ำทางจีอาเพียงลูกมียาดูดีพังเมียดูยาวจ้าอีอาจารย์อาเพียงจ้าสินตาเลจันโรยพยาดจังเวรวจีเปียวจีโกยามาสินสักกูมาสุยตะขินยิสุเนตเดียเนี่ยพิอ้าวเปียงบิโร ลูกสองปีจริงอาพีอีเกิดดูสงสารนกเชจิงกูขนมบุรีจะตีเด็กขามาตีเด็กพลัดเจสุตินเสียกันเลยแต่เมื่อนั้นตัวมีเงินจันโรเล่ตะเคียนพิยาเกิดดูสงสารนกเชจิงลาเล่ขาดเองมาเอาเงินจริงเนี่ยดูจันโรเกิดดูสงสารนกเชจิงขาดเลยดูดีเลยกูจริงสัตว์ดั่งละไม่พิเดอีเด็กจันโรสิอุจาเจสุโดชิมันจับมาสู้กางเงินบุญเนี่ยสิ่งเดียวมุดอพยพมีสัตว์พิยาพิน ลูดาเพื่อเจ้าโลกาสาดีชินีเจ้าสาดันดีเลี้ยงพี่เราสงสารวิสัยในบ้านเองอีกเดือนสงสารเนี่ยขาดเองมากรุษิงุสิทธิมีอดีตเลยกรุษิงเลิกไปเลยยามยาเปียจิสรุชิมวันเนี่ยขามาจันทร์ดูโกเรนสงสารเราเชจิงขันยาเจ้าสงสารเราเชจิงขันยาเราดูรู้กูจริงสาดลู จันทร์ดูโกเรนที่เขียนพิยาบุสิสิมีอดีตเจ้าสงสารเราเชจิงก็เอาเงินดูเอาเงินยิ่งคุณก็ยาเจ้าจิสุเต็มบ้านเองอีกเดือนก็เราขันยินดี
ပထမအာဒံကြာစင်သွားပြီမဲ့ဒုတိယအာဒံနေဖြစ်အောင်မြင်ခြင်းကိုပြီးပြီးတော့ကျွန်တော်တို့တယောက်တော့သူရဲ့နားထောင်ခြင်းအဖြစ်ကဲတင်ခြင်းကိုပြီးခဲ့ပါလေကဘာဦးကတယောက်တော့သူနားထောင်ခြင်းအဖြစ်လူတွေအားလုံးကအပြစ်ပီစာပါခဲ့ပြီမဲ့အပြစ်ပီစာထဲမှာနှိမ့်ညွန်ခဲ့ရပြီမဲ့ကျွန်တော်တို့ဒီကိုရောကိုယုံကြည်ခြင်းအဖြစ်ဤအပြစ်အခဖြစ်တဲ့တေခြင်းအပင်ငယ်ကလူမြောက်တော်အခွင့်အတွက်ကိုရောကိုကျေးဇူးတင်ကြတဲ့အခါမှာကျွန်တော်တို့ရဲ့ကယ်တင်ပန်းရှင်သခင်ခရစ်တော်ရဲ့မြတ်တော်နာမ၌ယုံကြည်စွာကျေးဇူးတော်ကိုအတူတူချီးမွမ်းကြပါလေဖခင်အာမင်ဆက်လက်ပြီးတော့ခရစ်တော်ရဲ့စံစားနှစ်ချက်ချင်းကိုဘလို့အောင်မြင်ခဲ့တယ်ကျွန်တော်ခရစ်တော်သာနာကျူးဆောင်ပွဲမှာ how to ဆိုတာတော့မြေကဲ့သို့အမှန်အရေးကြီးပါတယ်ဒီခါလေးကျွန်တော်ဒါကိုမစဉ်းစားကြဘူးသခင်ယေရှုစံတန်းခြင်းလာတဲ့အခါမှာဘယ်လိုအောင်မြင်ခဲ့တယ်ရှေ့မှာကျွန်တော်နားထောင်တဲ့အခါမှာ Father ကပြောသားပါတယ်ဆာလောင်နေတဲ့သခင်ယေရှုကိုမန်ထောင်နေတဲ့ဆာလံကဟောက်တော့ခြင်းတည်းလို့မြို့ဘူးကျူးစားခဲ့တယ်ဒီနေ့လူသားတွေကိုလည်းအဲ့ကဲ့သို့ကျူးစားနေပါတယ်ဆာလောင်မှုရှိလာတဲ့အခါမှာဆာလံတွေ့ဆောင်နေဒီကနေ့ကျွန်တော်ချင်တာကဆာလံကြီးပြောတဲ့အခါမှာမကောင်းတဲ့အရာတွေကိုပဲတမဲ့ဆာလံတယ်လို့ပြောကုန်ပြောနေဒါမဲ့ကျွန်တော်ခန္ဓာကိုယ်ကဝိညာဉ်တော်ကျင့်မှုတဲ့ပိတ်မှဖြစ်တော့ကြောင်းမကောင်းတဲ့အရာတွေကိုကျွန်တော်တတ်မဲ့ချင်တဲ့ခန္ဓာကိုယ်ကောင်းနေလို့ချင်တဲ့အရာတွေကိုလွတ်ဆောင်တဲ့ချင်းကိုကျွန်တော်ကအဟုတ်ထင်ပြီးတော့ကျွန်တော်အပြစ်မရှိဘူးလို့ထင်ကြတယ်ဒီမှာပြန်ကြည့်ရင်လည်းပထမဆုံးစာလံပြေးဆောင်တာတခင်ဖျားကြောက်ခဲကိုမဟုတ်လို့စားပါလားတနည်းအားဖြင့်ဆိုရင်စာလံကကျွန်တော်ရဲ့အာနေချက်မဟုတ်ပဲနဲ့အာတာချက်နဲ့ကျွန်တော်တို့ပြေးဆောင်နိုင်တယ်ဒီမှာဒီမှာဆိုလို့ရှိရင်တခင်ယေရှုကိုမိမိရဲ့တကောကိုနော်မှားစွာအသုံးပြုဖို့စာလံပြေးဆောင်တယ်ဒါကြောင့်ကျွန်တော်တို့နားလည်ရမှာကဘုရားခင်ပေးတဲ့စုကျေးဇူးကောင်းကြီးမင်္ဂလာအခွင့်အာဏာတွေကိုကျွန်တော်တို့ဒီသူ့ရဲ့အမှုတော်များအတွက်အသုံးပြုဖို့ကျွန်တော်ရဲ့ဆာလံမှုအတွက်အသုံးမပြုဖို့ဥပမာတစ်ခုပြောမယ်ဆိုရင်ကျွန်တော်ယခင်ကတော့ဒီတတိခဏ်ကြီးအမြင်နဲ့ပြောပါလေကျွန်တော်ကရေခဲမှုကိုအမှန်တမ်းကြိုက်ပါအိုင်စကရီးမ်သေးကြိုက်အရှင်စားရရင်ကျွန်တော်ကျဉ်တတ်ကျွန်တော်လူငွေရရင်အစကင်းဆိုင်သွားပြတောက်ချဲနော်ကျွန်တော်ကြိုက်တဲ့ခရပြောတဲ့ရှိရရေရိုးဟိုစားတယ်ပြီးရင်ချောကလက်ကိုစားတယ်ပြီးစတော်ရီစားတယ်နောက်အုံးရှိအုံးစားတယ်နောက်ဆုံးကြတော့ကျွန်တော်ဒဝင်းဒီကျွန်တော်ဒဝင်းဒီလည်းကြိုက်တော့အဲ့ဒါစားပြီးတော့ကျဉ်းနာပြီးတော့ကျွန်တော်ရဲ့ဆန္ဒရဲ့တတ်မဲ့မှုကျဉ်းနာမှုလူနေချင်တာအကောင်းနေချင်တာပဲတည့်ရတော့ဘုရားတဲ့ကျွန်တော်စကားပြောပါလေကျွန်တော်ကအရက်တောက်တဲ့လူတွေ၊စီးကြောက်ရှိတဲ့လူတွေ၊ဘင်းရှိတဲ့လူတွေ၊ဇကုသာအိမ်မှာလည်းခေါ်ပြီးတော့ကျမောင်လုပ်ပေးပါတယ်။သူတို့စိတ်ထင်ရနေဟိုဒီလူတွေတော်ဆူတာပဲအပြစ်များတာပဲလို့ထင်တယ်။ဒါတင်းကြီးဖျားတဲ့စကားပြောတယ်။မင်းအရက်မတောက်ပြီမေတဲ့။မင်းဒီအစားတောက်ကိုဒီလိုလုပ်နေရင်တနေ့အသက်ကြီးလာမင်းစီးကြောက်ယောဂဖြစ်တော့မယ်။ကျွန်တော်ချက်ချင်းသိတယ်။ကျွန်တော်ရတဲ့အလှူငွေနဲ့ကျွန်တော်ရဲ့စိတ်ထဲမှာတမယ်စားတော့ချင်းစားတယ်ကျွန်တော်ဝိညာဉ်တော်ကြီးဦးနဲ့ဘိမ့်ပါလို့ဖြည့်စီတဲ့ကြောင့်သိတဲ့အခါမှာအဲ့ဒီကလည်းပြုပြင်လိုက်တဲ့အခါမှာဒီနေ့ကျွန်တော်အသက်90နှစ်ပြီစီးကြော်ရကဘာမှမရှိဘဲနဲ့ကျန်းမာတာအသက်ရှင်နေတယ်ဒါဒီနေ့ကျွန်တော်အသက်တာမှာမှန်နေချင်းပြီးတော့ဘုရားရှင်ပေးထားတဲ့စုကျေးဇူးအားဖြင့်ဘုရားရှင်အမှုတော်အတွက်မဟုတ်ဘဲနဲ့မိမိတို့ရဲ့ဆာလံမှုတဲ့များလုခေတာလေရှိရင်တမနည်းတော့ကိုယ်ကိုစစ်စစ်ကြည့်ရအောင်ပြီးရင်အဲ့ဒါလေးကိုကျွန်တော်တို့အောင်မြင်ဖို့နှုတ်ကပတ်တော်ခဏစာနဲ့စဉ်းစားတဲ့အခါမှာဖာသာကပြောပါတယ်တရားရခန်ရှိအငယ်၃အတိုင်းလူဒီမှုအဖြစ်အသက်မွေးရသည်မဟုတ်ဖျားခင်မိန့်တော်သူများအဖြစ်အသက်ကိုမွေးရတယ်တော့ဆရာဖာသာကလည်းဒီကိပြဆံပြောသွားတယ်ဝစီဘိဒတိတိန်ရှာလောကကျွန်တော်စကားလည်းရှိပါတယ်ကျန်တာမလဲနှုတ်အတိစားရမယ်ဒါပေမဲ့ဖျားခင်နှုတ်ကပတ်တော်ကြတော့နှစ်ဖက်သားလို့ထက်တယ်။တော့ဖျားခင်နှုတ်ကပတ်တော်ကဘာဖောက်ပြန်မယ်ပြစ်စီတတ်တဲ့မျိုးစစ်ဖြစ်တယ်။ဒါကြောင့်စာတန်ကိုတိုက်တဲ့အခါမှာတမန်တော်ကြီးရှင်ဘောလူကနှုတ်ကပတ်တော်ဒီလိုသောဝိညာဉ်တော်ရဲ့ဓာတ်
စာတန်းကိုကျွန်တော်စာဆောင်ခြင်းအပြင်တခါလေးမအောင်မြင်တော့နင်းထုတ်လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်စာတန်းကိုတက်ခုကနှုတ်ကပတော့ဓာတ်တက်တက်သွေးဖို့เนาะကျွန်တော်ရဲ့ဒီဝစီပိဒါလက်တွေကိုကောင်းကောင်းသွေးထားရင်စာတန်းကိုနိုင်ပါလိမ့်မယ်ဒါဒီကနေ့ဤကဲ့သို့စုံစမ်းခြင်းခံရတဲ့အခါမှာအောင်မြင်ဖို့နှုတ်ကပတော့ကိုကျွန်တော်လုံးသိမ့်ဖို့အောင်မြင်ခဲ့တဲ့အကြည့်ဆိုတော့ချီးမွမ်းဖို့လာလာတော့အချိန်နေမှာစုံစမ်းခြင်းကိုတတိထားပြီးနှုတ်ကပတော့နဲ့အောင်မြင်ဖို့ကျွန်တော်ဆုတောင်းကြဆုတခါလေကျွန်တော်ဒီလိုအဖြစ်ကြဆင်းသွားရင်အစားတအဖြစ်ကြဆင်းသွားရင်ဘုရားခင်ကိုဝင်ချတောင်းမှမို့လဲဖြစ်ပါတယ်ဤသို့အဖြစ်အသက်တော်ကိုတကြည်ပြပြခြင်းအသက်ပြပြခြင်းရှိအောင်ကျွန်တော်ဆက်လက်ဆုတောင်းကြပါစို့ကောင်းမြင်ဖို့နဲ့ရှိတော်မူသောဖာမြတ်စွာသောဘုရားခင်လူရည်ရဲ့နှလုံးသားပြီးဆာလောင်ကြီးအမျိုးမျိုးကိုတောင်းကြပါလေတချို့ကယာဒူးငွေကြီးအောင်မြင်မှုလောဘလောကနဲ့ဆိုင်တဲ့တမကျင်းအရာတွေတောင်းတတ်တတ်ပါလေ။ဤအရာတွေကိုအပြည့်စုံမြင်ပြီးတော့ရဲဝံ့စွာမလုံနိုင်ကြပါမယ်။တခါလေမိမိတို့အပြည့်စုံမမြင်တဲ့အရာတွေမိမိခန္ဓာကိုယ်ကိုဖျက်ဆီးတယ်။မိမိရဲ့အတွေးကိုဖျက်ဆီးတယ်။မိမိရဲ့ယုံကြည်ခြင်းကိုဖျက်ဆီးပါလေ။ဆာလံရဲ့လက်စားမှုကကိုရုအပေါ်မှာကိုရုနှုတ်ကပတ်တော်ပေါ်မှာမိခွားမယ်အစားမိမိရဲ့ခွန်အားမိမိရဲ့အခွင့်အရေးမိမိရဲ့ရပိုင်ခွင့်တွေကိုမှားယွင်းစွာအသုံးပြုခဲ့ပြီးပါတယ်ကိုရောခွန်တော်ပါကိုရောပြည့်တဲ့အရင်းမြစ်အားလုံးကိုကိုရောရဲ့နိုင်ငံတော်အတွက်ယာနှုံးပြည့်ဇာမေအသက်တာများမှာဆက်လက်အသုံးပြုခြင်းအားဖြင့်ကိုရောရှင်ရဲ့အသက်ပြုခြင်းချင်းအသက်ပြုခြင်းတဲ့တရားများဖြစ်လာတဲ့အောင်ကျွန်တော်အသက်တာကိုလောကရဲ့အလင်းများပိတစွာကြည်စွာထွန်းလင်းနိုင်ပါမည်အကြောင်းကယ်တင်ရှင်သခင်ခရစ်တော်ရဲ့မြတ်တော်နာမနဲ့ယူသည်စွာကျေးဇူးတော်ကိုချီးမွမ်းလျက်ဆုတောင်းစကားအနန္တကြပါလေဖခင်အာမင်ဆက်ပြီးတော့စာသင်ကပါစုံတန်းနေရေးဆိုသခင်ဖခင်ကိုတန်တရားဝင်အောင်တော့ဖခင်သားမှန်လင်းဆိုစကားတန်တရားဝင်အောင်လုပ်တယ်ဒါကြောင့်ကျွန်တော်တို့ကတန်တရားဝင်လာပြီဆိုလို့ရှိရင်စုံစမ်းနောက်ချက်ချင်းတဲ့ကိုအလွယ်တကူပါသွားနိုင်တယ်။ဒါအသက်တံမှာဘုရားခင်နှုတ်ကပတ်တော်ပေါ်မှာလုံးဝကျွန်တော်တို့တန်တရားမရှိဘူးအင်မတန်အရေးကြီးပါလေ။ကျမ်းစာရှိသမျှဒီဘုရားခင်မှုတ်သွင်းတော်မူသောအဖြစ်ဖြစ်လို့เนาะဒီကျမ်းစာရှိသမျှကိုတန်တရားလုံးဝမရှိပဲကျွန်တော်တို့ယုံကြည်နိုင်ပါလေ။တခါလေကျွန်တော်တို့ဆာလံကသခင်ရှိကိုအလုံးမြင့်တဲ့နေရာကိုခေါ်သွားပြီးခုံချခိုင်းတယ်။နော်ခုံချခိုင်းတဲ့အခါမှာလှုပ်လိုက်လို့ရှိရင်လည်းရပါတယ်။တခါလေကျွန်တော်တို့မလှုပ်ချင်တဲ့ဆိုရင်ဘုရားသခင်ရဲ့အလိုတော်ပြင်ပကနေနေပြီးတော့မှနော်ကောင်းတဲ့ဆန္ဒတွေနဲ့ကျွန်တော်လှုပ်ပြချင်ကြတယ်။ကိုရောဒီလိုလှုပ်ပြလိုက်ပါစွတ်တော်ပြပြလိုက်ပါကျွန်တော်ဒါတွေဖျားအပြင်ဆန္ဒတွေလှုပ်ချင်ကြတယ်။ဒီဆန္ဒအတိုင်းဆန္ဒကလည်းလက်စုံသမ်းပါလေ။အဲ့ဒီအခါမှာဖျားပြေဖြစ်မြက်တဲ့ဝစီလက်နဲ့ကပါလဲဆိုတမကျမ်းသာပဲဖြစ်ပါလေတရားဝကြကန်ချက်ပါကျွန်တော်ဖာဒယ်ပြောတော့ပါလေတင်းဖျားခင်ထရပ်ဖျားဘာမလို့ပါဘူးလဲစုံသမ်းမကြည့်ရဘူးအငယ်ဆက်ချပါနော်ဒါနဲ့ဒီနေ့ကျွန်တော်တို့စုံသမ်းတွေ့ဆောင်ရင်လာတဲ့အခါမှာဖျားသခင်ကိုများကျွန်တော်အစုံသမ်းပြုခဲ့မိသလားကိုတော့ဒီလိုလုပ်ပြီးကိုတော့ဒီလိုရှင်ဒီလိုလည်းလို့စသဖြင့်ဒါလည်းလုပ်ခဲ့မိရင်ဒီကနေ့ဝန်ချတောင်းမှကြရအောင်အတူတကွစိတ်တော်ဝန်ချတောင်းမှကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောဖတ်မြတ်စွာသောဘုရားသခင်အပြစ်များကိုဝန်ချတောင်းပါနဲ့အပြစ်ရှိသမျှကိုလွတ်ပြီးတော့ဒုသက်ရှိသမျှနဲ့ကင်းကျင်စေမည်ဆိုသောနှုတ်ကပတ်တော်အားဖြင့်ကျွန်တော်သည်ကိုယ်ရဲ့ဂတိတော်ကိုယုံလက်ကိုယ်ရှင်အလိုတော်ကိုကျွန်တော်တို့ဒီကိုယ်အလိုဆန္ဒကိုယ့်ရဲ့အတွေးခေါ်ကိုယ့်ရဲ့ကြောက်ကြမှုကိုယ့်ရဲ့အခွင့်အာဏာကိုရတကူနဲ့ကိုကိုကိုရောပေးထားတဲ့အခွင့်အာဏာအပြင်ပြချင်တဲ့အပြစ်များတွေဝန်ချတောင်းမှာပါလေ။သခင်ဘုရားသည်ဤဝင်များတွေတွေ့ကြုံတော်လဲ။အောင်မြင်ခဲ့သလိုကျွန်တော်အသေးအသေးကိုလည်းအောင်မြင်ခြင်းအခွင့်ကိုပေးလေ။ကိုယ်တော်ရဲ့တွေ့သည့်တိုင်အောင်မင်္ဂလာပေါင်းနဲ့ပြည့်စုံလျက်အထူးသဖြင့်ဤစုံသားတော်ရှင်ကိုတွေ့တဲ့အခါမှာရှင်ဘောလုကဲသို့အထူးသဖြင့်အောင်မြင်ကြောင်းကိုလောကမှာနေစဉ်တတ်သည်ပြနိုင်ဖို့အလင်းပြည့်နိုင်ဖို့အတိအသင့်ကိုကောင်းကြီးပေးပါမည်အကြောင်းကယ်တင်ပါရှင်သခင်ခရစ်တော်ရဲ့မြတ်တော်နာမ၌ယူသည်စွာ
ကျေးဇူးတော်ကြီးမွားလေစိတ်တောင်းစကားအနံပါတယ်ဖပါဗျာအာမင်နောက်ဆုံးစုံတန်းကြီးတခုဖြစ်တာကစာရန်ဒီဖျားကင်းအမှုတော်လုပ်ငန်းကိုပြောင်းပြန်တော့သူ့ကိုကူးကွယ်ဖို့လှည့်စားပြီးတော့ကြိုးစားနေပါတယ်လောကကြီးကိုပိုင်နေသူမဟုတ်ဘဲနဲ့မပိုင်ဘဲနဲ့သူကတခါလေလှည့်စားပြီးတော့ခင်ကြီးကိုတွေးဆောင်တဲ့အခါမှာသခင်ရှိကဒီကမာကြီးကိုဘယ်သူပိုင်တယ်လဲဆိုတော့စာရန်နဲ့အပီးရမလုပ်ပါဘူးစကား dialogue လည်းမလုပ်ပါဘူးနော်တနည်းအားဖြင့်တခင်ကြီးကစာရန်ကိုပဲမကိုးကွယ်ဖို့ပဲသူနှစ်ကွက်တုံးနဲ့ပြောခဲ့တယ်ဒါလည်းခုနပြောတဲ့ Father တင်ပြတဲ့အိမ်မတရားရခိုင်6အငယ်73မှာတင်ဖျားခင်ထရဖျားကိုကြောက်ရမည်ထူဖျားကိုသာဝတ်ပြုရမည်တခင်ကြီးရှိကဒီမှာဘာကိုကျွန်တော်တုံတည်မလဲဆိုရင်ကားတယ်ဘုရင်အသက်ဆုံးခြင်းအဖြစ်ကမ္ဘာလောကကြီးကိုမိမိကယ်တင်ရှင်ဖြစ်ကြောင်းနဲ့ပျက်စီးချဆန်းနေသောကောင်းကင်တမန်နှင့်အပြည့်ရုပ်ခြင်းအဖြစ်မဟုတ်ကြောင်းသိသာစေတယ်။တကယ်လို့သာစာတန်ရဲ့ပြေဆောင်ခြင်းနဲ့အပြည့်ရုပ်လောက်လိုက်လည်းရလာပဲ။ဒါကလေးကျွန်တော်တို့အဲ့လိုအပြည့်ရုပ်လောက်မှုတွေအများကြီးလုပ်ခဲ့ကြတယ်။တော့ကျမ်းစာကကျွန်တော်ကိုဒီဖျောက်ရဲ့အီဝန်လေးတရားအတွက်သာလေ။တော့အပိစကားကိုကျွန်တော်ပြောတယ်စီလျအောင်တုံးဖို့ယူဒလူတွေနဲ့အတူယူဒလူဖြစ်ဖို့ပညာမေ့ရပညာနဲ့ဖြစ်လို့ဒါပေမဲ့နှုတ်ကပတ်တော်ကတော့လုံးဝအပိရလို့မရဘူးအလျှော့တဲလို့မရဘူးသခင်ပြဒီနေရာမှာလဲစာတန်ကလုံးဝအပိမြေလို့ပဲနဲ့ပင်းပြောင်းကထရပ်ပြောင်းလို့သာကိုယ့်ကိုယ်ကိုပြရမယ်ဒီကနေ့ကျွန်တော်တို့အရာခတ်တဲ့အတွက်ဒီဖျားကြီးအားကိုရတာအာမကူသေးဘူးဖျားကြီးကတကယ်မကူဘူးသေးဘူးယာနုံးပြေဘလုတ်ဒီစီနီအသက်တာလေးကိုပြန်လဲစကတ်အနံ့ကြပါစို့။ကောင်းမြင်မှုနဲ့ရှိတော်မူသောအဖမြတ်စွာသောဘုရားခင်စာရံဒီအမနာလိမ္မာပန်းနပ်ပြီးတော့နှုတ်ကပတ်တော်ပြောင်းပြန်လဲပြီးတော့သူ့ဘက်ကိုပေါင်းဆွတ်တတ်ပါတယ်။ကဘာဦးတွေကအာဒံဧဝကြာစင်ခဲ့ရတယ်လို့ဒီကနေ့ကျွန်တော်တို့လူသားများစွာအထူးသဖြင့်ယုံကြည်သူများစွာအမှုတော်ဆောင်များစွာလည်းကြာစင်ခဲ့ရပါလေ။ဤကဲ့သို့ကြာစင်ခြင်းမဖြစ်ပဲနဲ့ထရပ်ပြား၌ဂျေဇုတော်အားဖြင့်မဖောက်ပြန်မပျက်စီးတည်ဖို့ရာဤနှုတ်ကပတ်တော်လက်နက်သည်အမှန်ချက်သောကြောင့်ယနေ့မှစ၍နှုတ်ကပတ်တော်ကိုကျွန်တော်တို့သည်ဖတ်ရှုလေ့လာနားထောင်ရခြင်းမကနှုတ်ကပတ်တော်အတိုင်းအသက်ရှင်ခြင်းအားဖြင့်နှုတ်ကပတ်တော်ကြီးဟူသောဝိညာဉ်တော်ရဲ့ဓာတ်အဖြစ်စာလံကိုအောင်မြင်နေတဲ့လူအသီးသီးဖြစ်တည်တိုင်းအောင်ဤရလေးစေဝါတွင်ကာလတွင်သမကလွန်သွားတဲ့အချိန်ပါလေနေ့တိုင်းနေ့စဉ်အောင်မြင်ခြင်းနဲ့အသက်ရှင်နေဖို့ကောင်းကြီးပေးပါမည်အကြောင်းကယ်တင်ရှင်သခင်ခရစ်တော်ရဲ့မြတ်တော်နာမနဲ့ယူသည်စွာကျေးဇူးတော်ကြီးမွားတဲ့အတူတူကဆုတောင်းစကားအနံ့ကြပါလေဖခင်အာမင်ဆက်လက်ပြီးတော့ကျမတို့ဆုတောင်းတဲ့အခါမှာဒီပြီးခဲ့တဲ့တပတ်တာအတွင်းမှာစင်ကျင်တဲ့ကြမ်းပိုက်တွေကနေပြီးတော့ဖျားသခင်ကကျမတို့ရဲ့အသက်တာမှာရှိစီခြင်းနဲ့နှလုံးသားနဲ့ပတ်သက်ပြီးတော့ဝင်ချတောင်းပန်ပြီးတော့အသက်ပြုမြင်မှုကိုခံယူဖို့ဖြစ်ပါတယ်။တရားဟောရာကျမ်းအခန်းကြီး26အငယ်16ကနေ19ကိုကျမတို့ဖတ်ရှုဆင်ခြင်ခဲ့တဲ့အခါမှာကျမအကုန်လုံးကိုတော့မဖတ်တော့ပါဘူး။ဒီမှာဗာပြောထားလေယခုစီရင်ထုံးဖွဲ့သမျှအတိုင်းကျင့်ရမည်ဟုသင်ဤဖျားခင်ထာဝရဖျားမှားထားတော်မူသည်ဖြစ်၍စိတ်နှလုံးအကျွင်းမဲ့ကျင်းဆောင်ရမည်။ဖျားခင်မှားထားတာတွေကိုကျမတို့ကစိတ်ထဲမှာဘာမှတဝက်တပြက်မဟုတ်ဘာမှမချန်ထားပဲနဲ့အကျွင်းမဲ့အပြည့်အဝအုတ်တုံနားထောင်ကျင်းဆောင်ရမည်လို့ပြောထားပါတယ်။သခင်ယေရှုခရစ်တော်ဖျားကလည်းရှမတ်တဲ့အခန်းကြီး9အငယ်39ကနေ48မှာနောက်လူကာအခန်းကြီး6 36 38မှာပြောထားတဲ့အရာတချို့ကိုပဲကျွန်မဖတ်သွားပါမယ်။ငါပြည့်ညက်ဒီကနှောက်ရက်တော်သူကိုမစီမတားနဲ့သင်ဤပါတစ်ဖက်ကိုသူတပားပုတ်ရင်ပါတစ်ဖက်ကိုလှည့်၍ပေးဦးလော။သင်အင်ဂျင်ကိုယူလို၍တရားတွေ့တော်သူအားသင်ဝတ်လုံကိုလည်းယူစေခြင်းကအခွင့်ပေးဦးလော။အကျဉ်သူသည်သင်ကိုအနိုင်ပြု၍ခရီးတတိုင်သွားစေ၏ထိုသူနှင့်တကွ
နှစ်တိုင်သွားအောင်လို့တောင်းတော့သူအားပေးလို့ချေးငါလူတော့သူကိုလည်းမငင်းပယ်နဲ့ကိုနှစ်ဆက်ဆိုင်တော့သူကိုချစ်လို့ရန်သူကိုမုန်းလို့ဟူသောပြညတ်စကားကိုသင်တို့ကြားရပြီငါပြညတ်ဒီကသင်တို့ဤရန်သူတို့ကိုချစ်ကြလို့သင်တို့ကိုချိန်ဆသောသူတို့အားမြတ်တာပို့ကြလို့သင်တို့ကိုမုန်းသောသူတို့အားကျေးဇူးပြုကြလို့သင်တို့ကိုနှောက်ရှက်ညှင်းဆဲသောသူတို့အဖို့ဖခင်သခင်ကိုဆုတောင်းကြလို့ထိုဖခင်သည်ကျေးဇူးမတိသောသူစိုးညစ်သောသဘောရှိသောသူတို့အားကျေးဇူးပြုတော်မူ၏ထိုကြောင့်သင်တို့အဖသည်တနာခြင်းစိတ်ရှိတော်မူသည်နည်းတူသင်တို့သည်လည်းတနာခြင်းစိတ်ရှိကြလောသူတစ်ပါးအမှု၌စစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနှင့်သူတစ်ပါးကိုမစီရင်ကြနှင့်သူအဖြစ်ကိုလွတ်ကြလောသူတစ်ပါးအားပေးကြလောထိုကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဖသည်စုံလင်တော်မူသည်နည်းတူသင်တို့သည်လည်းစုံလင်ခြင်းရှိကြလောကောင်းကင်ဘုံ၌ရှိတော်မူသောအဖကိုယ်တော်ရှင်စီရင်ထုံးဖွဲ့သမျှအတိုင်းစိတ်နှလုံးအကျွင့်မဲ့ကျင့်ဆောင်ရမည်ဟုမိန့်တော်မူသောကြောင့်ယနေ့တားတော်ယေရှုခရစ်တော်ဖျားပြည့်ညတ်တော်မူသောအရာတို့ကိုတားသမီးတို့မလိုက်လျှောက်ခဲ့တဲ့အရာတွေကိုတော်သိတော်မူပါ रे ကုန်လွန်ခဲ့သောတစ်နှစ်တာအတွင်းမှာတားသမီးတို့သည်အာသမမှုကိုပြုသောသူတို့ကိုအမတန်စိတ်ဆိုးမှန်ဆိုးဖြင့်ဆူတောင်းခဲ့တဲ့အရာတွေကိုလည်းကိုရရှင်ဖျားသိတော်မူပါတယ်။ဖဖျားခင်အလိုတော်နှင့်မညီသောတောင်းလျှောက်ခြင်းများအတွေ့လဲဝန်ချတောင်းမှန်ကြပါ၏။ကိုရဖျားပါတ်မီတို့အားကိုရပြုသည်နည်းတူပြုစေတော်မူပါ။ကိုရရှင်ဖျားခွင့်လွှတ်ခိုင်းတဲ့သူတွေကိုခွင့်လွှတ်စေပါ ယေရှုပြုခိုင်းသောသူတို့ကိုယေရှုပြုစေတော်မူပါ မိမိတို့ကိုယံပြုသောသူတို့ကိုချစ်စေပါ ချိန်ဆသောသူတို့ကိုမေတ္တာပို့စေပါ မိမိတို့ကိုမုန်းသောသူတို့အားယေရှုပြုတတ်သောသဘောကိုပေးတော်မူပါ ယေရှုပြုချင်သောသဘောကိုပေးသနာတော်မူပါ မိမိတို့ကိုနှောက်ယှက်ညှင်းဆဲသောသူတို့အဖို့ပြားခင်တန်တော်ပါမခွင်လွချင်းရဖို့နောင်တရဖို့ပြောင်းလဲခြင်းရဖို့သားသမီးတို့ကိုဆုတောင်းစေတော်မူပါအဖဖျားခင်ဒီတနာခြင်းစိတ်ရှိတော်မူတဲ့အတိုင်းပဲတနာတတ်သောစိတ်တော်ကိုလည်းပေးပါသူတစ်ပါးကိုအပြစ်မစီရင်မဲနဲ့ခွင်လွတ်တတ်သောသူများဖြစ်စေပါလိုအပ်သောသူတို့အားပေးကမ်းစွန့်ကြဲတတ်သောတဘောကိုလည်းပေးတော်မူပါကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်သားသမီးတို့၏အဖသည်စုံလင်တော်မူသည်နည်းတူယနေ့သားသမီးတယောက်ချင်းစီတို့အားကျွန်တော်ကျမတယောက်ချင်းစီတို့အားစုံလင်သောနှလုံးသားနှင့်အဖဖျားသခင်ကိုယာနုပြစ်စိတ်နှလုံးအကျွေးမဲ့နာခံတတ်သောအသက်တာများဖြစ်ဖို့ဝိညာဉ်တော်ဖျားကူမတော်မူပါခွန်အားကိုပေးတော်မူပါမိမိတို့မလုံနိုင်တဲ့အရာမှာအလုံးစုံကိုတတ်နိုင်တော်မူသောအဖဖျားခင်ရှင်ပေါလုဝန်ခံတဲ့ကဲ့သို့ငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုရာတို့ကိုတတ်နိုင်ရဲ့ဆိုတဲ့အတိုင်းပဲသားသမီးတို့သည်လည်းကိုရောအားဖြင့်တတ်နိုင်ကြောင်းကိုဝန်ခံပြီးတော့ကိုရောရဲ့အလိုတော်ရှိတဲ့အသက်တာမှာကိုရောရှိအလိုတော်ရှိသောစိတ်နှလုံးသဘောထားနဲ့အစအသက်ရှင်ပြီးတော့ဆူတောင်းနိုင်တော်သူတွေဖြစ်ဖို့ရန်မာဇာတော်မူပါမည်အကြောင်းတောင်းလျှောက်ကြတဲ့အခါမှာအလိုတော်နှင့်အညီတောင်းလျှောက်တော်ကြောင့်ကိုရောရဲ့နှလုံးသားနဲ့အသက်တာကိုပေးပြီးဖြစ်တော်ကြောင့်ယေရှုခရစ်တော်ဖျား၏နာမတော်၌ဂျေဇုတော်တို့ကိုချီးမွမ်းကြပါ၏အာမင်ဆက်လက်ပြီးတော့ကျမတို့ရဲ့တိုင်းပြည်ကြီးကိုအဖဖျားသခင်သည်မကောင်းသောအမှုရာအလုံးစုံတို့မှကယ်နှုတ်တော်မူပါမည်အကြောင်းနှင့်ဒီတိုင်းပြည်ကြီးမှာမြည်တွင်နေထိုင်ကြတဲ့သူအပေါင်းတို့သည်နောင်တနှလုံးသားနဲ့ဖဖျားခင်မြေတားရောအပြစ်လွတ်ခြင်းကယ်တင်ခြင်းကိုကြားသည့်
ဝန်ခံယုံကြည်လာကြပါမည်အကြောင်းဆုတောင်းကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောအဖာတနှစ်ကျော်ဒီတိုင်းပြည်ကြီးကိုမကောင်းသောအမှုရအလုံးစုံကနေကယ်တင်ဖို့ရန်အတွက်နင်းနင်းညံ့ညံ့သားတို့သမီးတို့ဆုတောင်းခဲ့ကြပါလေ။မာနသည်ဟောက်တော်ချင်းသိကဲ့သို့ဘယ်သူကိုမြူရမည်နည်းဟုလှဲ့လေချောင်းမြောင်းနေတဲ့အခါမှာကိုရရှင်ကိုယုံကြည်ကိုကြွယ်ကြသောသားသမီးများတွင်မာနရဲ့ပြည့်ရဲ့ထဲကိုကြားရောက်ပြီးသားမကဖဖျားကိုရောကိုသိရှိခြင်းကိုကြွယ်ခြင်းမပြုသောသူအပေါင်းတို့ကိုလည်းမာနသည်နှိပ်စက်လျက်ရှိပါれကိုရောသည်မာနဤအမှုရာတို့ကိုပယ်ဖြတ်အပ်ငါကြွလာတော်မူသောကြောင့်ယနေ့အမိမြမပြီမှာရှိကြသောအကြီးဆုံးသောသူမဆ၍အငယ်ဆုံးသောသူတို့တိုင်အောင်မာနရဲ့ပရိယေမာနရဲ့ခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းမူသားပြောဆိုခြင်းပြစ်တင်ဆွတ်ဆွေးခြင်းဆိုတဲ့ခတ်သိမ်းသောအမောက်ပယောဂကနေကိုရရှင်ဖျားကဲနှုတ်တော်မူပါသာမီးတို့တိုင်းသူပြည်သားအပေါင်းတို့အားနောင်တကိုပြီးတော်မူပါဖဖျားသခင်ကိုတည်ပါလေယုံကြည်ပါလေချစ်ပါလေစုပြုတ်ဝန်ခံနဲ့ကိုရောဤသားသမီးကျွန်တော်ကျမတို့ဒီလည်းပဲကိုရောကိုပြမကြပါလေကိုရောကိုမတိကြတော့မကြကြတော့ရဲဝံစွာနဲ့ညှင်းဆက်ကြတော့သူတို့ဒီလည်းကိုရောကိုပြမကြပါလေကိုယ်ရရှင်ဖျားကဲနှုတ်တော်မူပါနောင်တကိုပြီးတော်မူပါကောင်းကင်အောင်မြေကြီးမှာရှိသောတဆူတီးသောအသက်ရှင်တော်မူသောမေတ္တာတော်ဂရုဏာတော်ကျေးဇူးတော်ကြွယ်ဝတော်မူသောအဖဖျားသခင်ရဲ့မေတ္တာတော်ကိုလူတိုင်းရဲ့နှလုံးသားထဲမှာသိရှိခံစားရပါမည်အကြောင်းဝိညာဉ်တော်ဖျားအနိုင်အထက်သွေးဆောင်တော်မူပါဖာကိုတော်သည်ကြီးမြတ်၍ကြောက်မဲ့ဖွယ်ကောင်းတော်မူသောဘုရားသခင်ဖြစ်သောကြောင့်သားသမီးတို့သည်ကိုတော်ကိုယုံကြည်သောလေးစားသောခံ့ညာသောကြောက်ရွံ့ကြည်ညိုသောနှလုံးသားဖြင့်အစင်ကိုးကွယ်စေပါအဖဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာခေါ်အားတကူအစွမ်းတတ်သည့်နေအတူသာရောယေရှုခရစ်တော်ဖျားရဲ့နာမတော်အဖျင်မာနရဲ့အမှုရာတွေကိုစီးတားပြီးတော့ဒီနိုင်ငံကြီးမှာမြစ်တာနဲ့ပြေဝါကြသောဂျေစုပြုကြသောခွင့်လွတ်တဲ့နှလုံးသားနဲ့ပြည့်စုံကြသောတိုင်းသူပြည်သားတယောက်ချင်းစီဖြစ်တဲ့အထိအောဝေယနှလုံးသားအသီးသီးကိုပြုပြင်တော်မူပါယံနောင်တကိုပေးတော်မူပါယံယေရှုခရစ်တော်ဖျားဤနာမတော်၌ဆုတောင်းပတနာပြုကြပါ၏အဖဖျားအာမင်ဆက်လက်ပြီးတော့ဒီတိုင်းပြည်မှာဘုရားသခင်ခွဲခန့်မှတ်သားထားသောအုတ်ချုပ်သူအာနာပိုင်များနဲ့ပြောင်းဆုံးသောဝိညာဉ်များနဲ့အငယ်ဆုံးသောသူတွေအတွက်ဆက်ကပ်ဆုတောင်းကြပါစို့ကောင်းမြတ်ဘုံ၌ရှိတော်မူသောအဖာတိုင်းသူပြည်သားများတဏီတညွတ်တီနှင့်ရွေးကောက်ထားကြသောလွတ်တော်ကိုယ်စလဲများအားဖြင့်သူတို့နှင့်အတူပါဝင်ပြီးတော့လက်တွဲဆောင်ရွက်လာကြတဲ့အဖွဲ့အစည်းအသီးသီးပုဂ္ဂိုလ်အသီးသီးအားဖြင့်ခွဲခန့်မှတ်သားထားသောအုတ်ချုပ်သူများအတွေ့မေတ္တာပို့ပတ်ဆုတောင်းကြပါ၏ဤတိုင်းပြည်ကြီးဤကဲ့သို့သောကာလမှာအုတ်ချုပ်ရခြင်းသည်စိန်ခေါ်မှုကြီးမားစွာရှိပါれနိုင်ငံတကာနှင့်ပြောဆိုဆက်ဆံရခြင်းတွင်ရှိပါれနိုင်ငံတကာ၏အကူအညီတွေကိုတောင်းခံရခြင်းတွင်ရှိပါれသခင်ဖျားမျက်နှာသာပေးလာပြီဖြစ်တဲ့အတွက်ကြောင့်ယေရှုတော်မြတ်ကိုချီးမွမ်းပါれ။ဤအုတ်ချုပ်ရေးခန္ဓာမှာရှိကြသောပုဂ္ဂိုလ်တူဂျေစီကိုနာမည်နဲ့သိတော်မူသောအဖာသူတို့အာ
ဉာဏ်ပညာပြီးတော်မူပါအာလုံးတို့ဒီတလုံးတဝတီတော်စိတ်ဓာတ်နဲ့ဤတိုင်းပြည်ကြီးကိုပြန်လဲထူထောင်နိုင်ဖို့ညာအတွက်ဆောင်ရွက်ကြတော်နှိမ့်ချတော်စိတ်နေသဘောထားများရှိစေတော်မူပါအချင်းချင်းတိုင်းမင်းပြောဆိုဆွေးနွေးညှိနှိုင်းဆုံးဖြတ်ရတဲ့အခါမှာလည်းပဲဝိညာဉ်တော်ဖျားဦးဆောင်တော်မူပါဤတိုင်းပြည်ကြီးအတွက်အကောင်းဆုံးသောမူဝါဒတွေမဟာဗျူဟာတွေစီမံကိန်းတွေစွဲနိုင်ဖို့ကိုရရှင်မဆာပါဂျာမချင်းကိုလိုအပ်ပါတယ်လုံခြုံမှုကိုလိုအပ်ပါတယ်ကိုရတယောက်ချင်းစီနဲ့အတူသက်ဆိုင်သောမိသားစုဝင်တွေအားလုံးတို့ကိုလည်းကိုရရှင်မဆာကွဲကာကောင်းချီးပေးတော်မူပါမည်အကြောင်းလက်တော်သေးသို့အနံပါတယ်ယခုအချိန်မှာတိုင်းသူပြည်သားများစွာတို့ဤအသက်အိုးအိမ်စီးစိမ်များတို့သည်ပြစီဆုံးရှုံးရရှိတယ်ဆိုတာကိုလည်းကိုရောဖျားပြီတော်မူပါတယ်လူများစွာတို့သည်အလုတ်အကိုင်းတွေဆုံးရှုံးပြီးတော့စားရမယ့်တောက်ရမယ့်ဖြစ်နေတာတွေကိုလည်းကိုရောမြင်တော်မူပါတယ်အဲ့ဒီအာခန္ဓုကေတုဘယ်ကိုသွားရမှန်းဘယ်ကိုလာရမှန်းမသိအခြေပြက်အနေပြက်ဖြစ်နေသောသူတို့ကိုလည်းကိုရောမြင်တော်မူပါတယ်ພັນຊີນິດເສັດຊິງກູຄັນຍາດໍຕູດູກູແລກູໍມຽນດໍມູບາເດທອງຕ້ວຍອຈິງຈາຄັນຍາດໍຕູເດອາລົງດູກູແລກູໍຊິນພຍາມຽນດໍມູບາເດພຍານານີດໍຕູເດຈາຍຸຊູຍິຕົງຫຼົກເຖິດລັດນີດໍຕູເດສິດເວດະນາຄັນຊານຍາດໍຕູເດພີຊີມູອະມິမျိုးခံစားနေရသောသူတွေခြေလက်အင်္ဂါမတန်ဆွမ်းသောသူတွေကိုရောကိုခန္ဓာခြုံရင်းနေတဲ့သူတွေကိုရရှင်ဖျားမြင်တော်မူပါတယ်ကိုရောအကြည့်ရှုကြွတော်မူပါကိုရောအောင်းမိတော်မူပါကိုရရှင်တနာတော်မူပါခတ်သိမ်းသောခန္ဓာစိတ်ဝိညာဉ်ဒုက္ခအတိတီးကနေကိုရရှင်ဖျားလွတ်မြောက်ခြင်းကိုပေးသနာတော်မူပါကိုရောမတပါကဲတင်နိုင်တော်သူရှိပါထိုကဲတို့တော်သူတွေကိုပနာချင်းကယူနာနဲ့မာဇာနေတော်သူတို့ကိုလည်းကိုရရှင်ကောင်းကြီးပေးတော်မူပါလုံခြုံမှုကိုပေးတော်မူပါလိုအပ်သောအရေးအမြစ်များကိုပြင်ဆင်ပေးတော်မူပါအမိမြမပြည်တော်ကြီးကိုအကြည့်ရှုကြွတော်မူပါလူတို့သည်ကဲတင်ခြင်းတို့ရောက်၍တမန်တရားကိုသိရမည်အကြောင်းညာမျက်စိတို့ကိုဖွင့်တော်မူပါစိတ်လုံးခိုင်မာစွာနဲ့ငြင်းဆန်နေကြသောသူတို့အားသခင်ဖျားရဲ့မြေတားတော်ကိုထူဆန်းသောနိလန်းနေနဲ့ခံစားရပါမည်အကြောင်းကောင်းချီးပေးပါကိုရောရဲ့ဧဝံဂေလိတရားတော်ကိုနင်းနင်းညံ့ညံ့ဟောပြောနေတဲ့သူတွေရှိပါတယ်ဝေငှနေတဲ့သူတွေရှိပါတယ်ဝေစားဝင်နေတဲ့သူတွေရှိပါတယ်သခင်ဖျားထိုသားမိအသီးသီးတို့ကိုလည်းဝိညာဉ်တော်နဲ့ပြည့်စုံစေပြီးတော့သူတို့ရဲ့ဟောပြောခြင်းတက်တည်ခံခြင်းတွေမှာကြီးစွာသောဝိညာဉ်တကောအဖြစ်လူတွေရဲ့အတ္တဓာတ်မျော်လင့်ရမယ့်နေခြင်းတွေကျိုးပဲ့ခြင်းမှပျက်စီးနေခြင်းတို့ကိုကိုရောလူမျိုးတွေကခရစ်တော်၌ရှိရင်အသစ်ပြုပြင်သောသရဝါဖြစ်တယ်ဆိုတဲ့အတိုင်းပဲထိုကဲ့သို့ဖြစ်ရခြင်းကောင်းချီးမင်္ဂလာအဖျားဖျားကိုပြည့်စုံစွာချပေးတော်မူပါကိုရောသာမီးတို့တောင်းလျှောက်တဲ့အရာတွေမဆုံးလင်းတော့လေကိုရောတည်တော်မူပါတယ်ကိုရောမာဇာတော်မူပါပြည်သူပြည်သားအပေါင်းတို့အားခတ်သိမ်းသောဒုက္ခစီးရဲခတ်သိမ်းသောဖြစ်စီခြင်းတွေကနေကွယ်ကာဆောင်လျှောက်တော်မူပါလိုအပ်သမျှတို့ကိုဆက်လက်မာဇာဖြစ်စီပေးတော်မူပါဒီဒုက္ခစီးရဲကာလမှာကိုရောနဲ့ထီတွေ့လာရပါမည်အကြောင်းကိုယ်တော်ရဲ့ဝိညာဉ်တော်နှုတ်ကပတ်တော်နဲ့ပြုပြင်မှုကိုခံယူကြပါမည်အကြောင်းပထနာပြုကြတဲ့အခါမှာဤလောကမှာတတ်တော်ထင်ရှားစဉ်ကဤဒုက္ခဝေဒနာအလုံးစုံတို့ကိုကိုယ်တိုင်ခံယူပြီးသည်သာမကတနာကျင်နာတော်မူ၍ခမည်းတော်ရဲ့လက်ရာဘက်မှာနေညာမပြတ်ပထနာပြုဆုတောင်းပေးနေသောယေရှုခရစ်တော်ဖျားဤနာမတော်မြတ်၌တောင်းလျှောက်တဲ့အခါမှာကြားတော်မူပြီးဖြစ်၍မာဇာတော်မူဖြစ်ကြောင်းကိုယုံကြည်ရဲ့ဝမ်းမြောက်စွာဖြင့်
ပထနာပြုကြပါရဲအဖဖျားအာမင်ယခုလိုဝါဒရင်းကာလမှာမိမိတို့ကိုယ်ကိုချိုးချံပြီးတော့မိမိတို့နှစ်သက်တဲ့အရာတွေကိုစွန့်ပယ်ပြီးဝိညာဉ်တော်ရဲ့ပြုပြင်မှုကိုခံယူကာမိမိရဲ့အသက်တာတွေကိုဖျားခင်ထဆက်ကကြရတယ်ညီကိုမမတယောက်ချင်းစီဆက်လက်ပြောဖျားခင်ခွန်အားပေးပါစေတကယ်တော့တနင်္ဂနွေနေ့ဆိုတာကမီနီဆယ်လီဘရေးရှင်းလို့မှတ်ယူကြပါတယ် Easter အကျိုးမီနီဆယ်လီဘရေးရှင်းပေါ့နော်ဒါကျွန်တော်ကတနင်္ဂနွေနေ့ကိုဖေရှားတာမဟုတ်ဘဲနဲ့ဒါတနင်္ဂနွေနေ့ကိုလည်းကျွန်တော်ကအဲ့ဒီနေ့မှာရှောင်တဲ့သူတွေရှိသလိုမရှောင်မင်းနဲ့ဒါဆယ်လီဘရေးရှင်းမှာပါဝင်ကြတဲ့သူတွေလည်းရှိကြပါတယ်လို့ဘလို့ပဲဖြစ်ဖြစ်46ရက်စလုံးစတိုင်ပါဝင်ပြီးဖြစ်စေရက်40ပါဝင်ပြီးဖြစ်စေတချို့တွေကတော့မိမိတို့ရဲ့ကျန်းမာရေးအခြေအနေရမိမိတို့ရဲ့လူမှုရေးအခြေအနေရပါဝင်နိုင်တဲ့လောက်ပါဝင်ကြခြင်းပေါ်မှာဘုရားသခင်သည်ပါ၍ကောင်းချီးပေးပါစေယနေ့ညအတူတကွဆုပေါင်းဆုတောင်းခြင်းကိုကျမတို့ရပ်နားဖို့အတွက်တချင်းမှတ်နေရခုနှစ်အရှင်ဖျားကိုတော်အပါကျူဒီတချင်းဒီလည်းပဲစက္ကအနန္တဲ့တချင်းဖြစ်ပါလေဒါကြောင့်စက္ကတဲ့နှလုံးသားနဲ့ဒီတချင်းကိုကျမတို့တီဆိုပြီးကြတဲ့အခါမှာဆရာတော်ထံကကောင်းချီးမင်္ဂလာပေးခြင်းကိုခံယူကြပါစို့အလင်းကိုရခိုင်ကတဲ့ဝန်ကြီးတွင်ထွန်းလင်းနိုင်တဲ့အောင်
ကျွန်တော်ရောက်တိုင်းကိုမင်္ဂလာဖြစ်စေပါမြေကြောင့်ထရပ္ပံဒီကျွန်တော်ကိုကောင်းကြီးပေး၍ဆောင်မကြည့်ရှိပါစေတော့ကျွန်တော်ပမာကုရေရှင်မြတ်နာလင်းတို့ဆိုလေကျွန်တော်အားဂယုဏကျေးဇူးပြုလို့ပါစေတော့ကျွန်တော်ဒီဒီကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေတော့ခမည်းတော်ဖခင်ရဲ့မြတ်တာတော်ဒါတော်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နဲ့သရှင်တော်ဝိညာဉ်တော်ဖခင်ရဲ့မေတ္တာပေါ်ခြင်းကြီးကျေးဇူးအပေါင်းတို့သည်ကိုရောကိုကိုယ်ကိုပြုလေကိုရောနဲ့ညီကဆာအသက်ရှင်ဖို့လှုပ်ဆောင်နေကြတော့ဒါမျိုးရောက်တိုင်းပေါ်မှာယခုမှစ၍ကာလအစဉ်မြတ်တရားဒီရှိတည်နေပါစေတည်းအာမင်Ah.